လူဆိုတော့ဖြစ်ပါရဲ့ကျွန်တော်မဆမ်ရောက်ခင်းနေဝင်ကျွန်တော်တော့လာအောင်မနော်တချို့ဥစ္စာလေးကျွန်တော်ဆက်လိုက်အောင်မဘယ်ပြန်လာမကျွန်တော်ဘေးကအလိုလုံးတွေဖြစ်သွားတယ်ကျန်တော့ဟုတ်တယ်ဒီဓာတ်ပဲကျန်တော့ဟုတ်တယ်မလားဒီဓာတ်ဟုတ်တယ်လေငါလည်းအဲ့အမှပဲပြင်းအောင်မှာโอ้เหี้ยဒီဘောကိုပြင်းကျင်ပထမဆုံး level မလို့ပါဒီလိုမျိုးရိုက်ပြန်တယ်တင်အခန်းဒီချက်နှခမ်းလုံးကကြိုက်တဲ့အခန်းတော့ဝင်လာတော့ပြင်းတို့တင်စပိတ်ပဲပြီးရပါဒါဆိုရင်ဘာလို့ဒါဆောင်တော့ပါရဲ့ဒီကျွန်တော်ပြောမယ်တော့နည်းနည်းပြီးရတဲ့မှာတော့ဒီတော့မှငါတည်ဘင်းစကေးပြီးတော့ဒီစကေးပြီးငါစကေးလာမင်းချောင်းမင်းရေခဲချောင်းရောက်ကောင်ငါတနာရဲ့အဲ့အမရလည်းအင်းစက်နဲ့တော့မရဘူးဒီဘန်ကိုကြီးလာရတာရောနေရတယ်ရမရတော့ဆက်စီရရဘလို့လုံးမပကမလို့ကျွန်တော်စီထူးတပေကတန်းနာကိုကျွန်တော်ရကန်နေပါဘူးတချောင်းမလို့ပါကြည့်ရပါကျွန်တော်အိမ်နဲ့ပြန်လာမယ်အိမ်လေးပြန်လိုက်အောင်မယ်ကျွန်တော်တော့ရှက်ပြီပါကျွန်တော်ရှက်ပြီယူထားပါကိုယ်မစီစပုံမျိုးငါဥစ္စာလေးအဲ့ကိုလေးမြင်ကျွန်တော်ဟဲ့ငါဥစ္စာလေးအဲ့ကိုမြင်ကျွန်တော်နိုင်ဝါရရှိလားမသိဘူးဒါပဲရှိရလားဒါပဲရှိရလားမြင်နေကျွန်တော်ဒီဘက်ဖက်ပြောမှာဒီဘက်ဖက်နဲ့နေရာဒီကျွန်တော်ဖြတ်နဲ့သွားလိုက်အောင်မယ်လို့ကိုပြအဲ့ဒီမှာဖမ်းလို့ဆိုရင်ဒီဘက်ပိုးပြောင်းမြန်တက်အောင်လို့ပါဒါစလိုက်ကြအောင်ဟုတ်ပါနဲ့我讲了。你那俺差不多才没修，俺多土不够多老嘛。把屁了，把屁打动了。
တော့ဘာလို့နည်းနည်းဆုံးတာလုံးလုံးတော့ဘီတော့ကျက်တော့ရင်တည့်ရမပြင်းတော့မှကြောက်လို့ပါအားရဟာကြားလာပြီလားဟာထားလိုက်ပါကွာဘာကြောင့်လောလည်းပဲမဖမ်းရကောင်းနေနဲ့တွေ့နေဒီပြတော့ကျွန်တော်ဖမ်းပါပြီကျွန်တော်တဆင်တော့ပြီးပါပြီ